الحمد لله الذي خلق الإنسان وعلمه البيان. نحمده على أن أرسل إلينا رسلا مبلغين مبشرين ومنذرين من النيران. ونشهد أن لا إله إلا الله وحده لا شريك له، وأن سيدنا محمدا عبده ورسوله صاحب الحكمة والفرقان، صلى الله عليه وعلى آله وصحبه ما دار النيران، وسلم تسليما كثيرا. أما بعد، فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. لقد كان في قصصهم عبرة لأولي الأبصار، ما كان حديثا يفترى ولكن تصديق الذي بين يديه وتفصيل كل شيء وهدى ورحمة لقوم يؤمنون. جامع اللغة الإسلام لنا اللغة. صدق الله العظيم وبلغنا رسوله النبي الأمي الكريم، ونحن على ذلك من الشاهدين والشاكرين، والحمد لله رب العالمين. اللهم صل على محمد وعلى آل محمد وأنزله المقعد المقرب عندك. لذات مسلم تروزين بونكم يا السلام عليكم ورحمة الله وبركاته. الحمد لله. مهاتمنو سيدنا إبراهيم عليه الصلاة والسلام ရဲ့အကြောင်းကိုကျွန်တော်တို့လေ့လာနေပါတယ်။ဒုတိယအပိုင်းမှာတမန်တော်အစ္စလာမ်အလိုင်ဟီဆလာတူဝတ်ဆလမ်ဟဇရတ်အီဆာအလိုင်ဟီဆလာတူဝတ်ဆလမ်ထက်နှစ်ပေါင်း2160အရင်လို့တချို့ကျမ်းတွေမှာရေးထားတယ်။မွေးဖွားခဲ့တယ်။ထိုနည်း၎င်းပဲအီရတ်ရဲ့အခုလိုဖိုရာတ်မြစ်နားမှာအိုရဆိုတဲ့မြို့မှာအခုလိုတမန်တော်အစ္စလာမ်အလိုင်ဟီဆလာတူဝတ်ဆလမ်မွေးဖွားခဲ့တယ်ဆိုတာနဲ့ပတ်သက်ပြီးလာရှိတမန်တော်အစ္စလာမ်အလိုင်ဟီဆလာတူဝတ်ဆလမ်နဲ့ပတ်သက်ပြီးတော့ရေးထားတယ်အခုလို population က2000နဲ့2,500,000ကနေစပြီးတော့5သိန်းထိရှိမြို့နယ်မှာအဲ့လောက်ထိ population ရှိခဲ့အခုလိုဥစ္စာပစ္စည်းအဲ့ဒီမြို့နယ်ဟာဆိုလို့ရှိရင်သူတို့ရဲ့ရှေးဟောင်းအဆောင်အဦတွေကိုကြည်ခြင်းအဖြစ်သူတေသနပညာရှင်တွေကတင်ပြတယ်။ဘာတုံးတက်မိလဲဆိုလို့ရှိရင်သူတို့အနေနဲ့သူတို့ခေတ်သူတို့ခါသမယရဲ့စီးပွားရှာတဲ့ပုံစံဟာဥစ္စာပစ္စည်းရှာတဲ့အနေထားဟာသူတို့တာမန်ရိုးကြပုံစံမျိုးနဲ့မရှာဘဲနဲ့အခုလိုအတိုးပေးယူနဲ့သူတို့အနေနဲ့ပစ္စည်းဥစ္စာကိုရှာခဲ့တယ်အဲ့လိုပဲတယောက်ကိုတယောက်အပြိုင်ဆိုင်လောက်ကြတယ်ဆိုပြီးတော့အခုလိုအဲ့ဒီမျိုးနယ်နဲ့ပတ်သက်ပြီးတော့လာရှိအဲ့ဒီမှာခိုဒါပေါင်း9000လောက်ရှိတယ်ဆိုပြီးလာရှိမြို့တစ်မြို့မှာတီချာခိုဒါရီရှိတယ်ရဘ်ဘူလ်ဘလတ်ဆိုပြီးတော့သူတို့ရဲ့ခိုဒါရီရဲ့နာမည်တွေအခုလိုသတ်မှတ်ထားတယ်အကြီးဆုံးခိုဒါဟာအခုလိုနင်နာဆိုတဲ့လူရဲ့အိမ်မှာရှိသူလာမင်းဆိုပြီးတော့လည်းသတ်မှတ်ထားတယ်သူတို့အခုလိုသူမိန်းမဟာသူ့မျိုးသမီးနန်နီဂိုလ်ဆိုပြီးတော့သူကအဲ့ဒီမှာစောင်းတစ်ခုစောက်ထားတယ်အဲ့ဒီမှာ
မျိုးသမီးတခြားမျိုးသမီးတွေလည်းပဲနေစဉ်နဲ့အမျှလာရောက်ပြီးတော့အဲ့ဒီဆောင်ဦးမှာအဲ့ဒီမဟာဘတ်မှာသူတို့ဆဂျဒါတွေလုပ်ကြတယ်သူတို့မူရာကဘာတွေထိုင်ကြတယ်အဲ့လိုပဲသူတို့တဝါဖ်တွေလုပ်ကြတယ်ဆိုတာနဲ့ပတ်သက်ပြီးတော့အခုလိုအတီလင်းကြီးညာထားတယ်အခုလိုဘယင်တွေကအစမိမိကိုမိမိရပ်ဆိုပြီးတော့ကြွေးကြော်နေကြတဲ့ခေတ်အခါတမယဖြစ်ခဲ့အဲ့လိုပဲလောရှိမြတ်မိမိရဲ့အချစ်ဆုံးတမန်တော်အစ္စရာဟိမအလိုင်ဆလာတူဝဆလမ်ခလီလုဘွဲချီးမြှင့်ပြီးတော့အစကနဦးတွေကိုကဟီဒါယတ်ရဲ့ပြည့်ရှံနေသောဟီဒါယတ်တွေပြည့်ရှံနေသောဟီဒါယတ်တွေကိုတမန်တော်ရဲ့အတွင်းထဲမှာအခုလိုထည့်သွင်းပြီးတော့အဲဒီမာဟော်မျိုးထဲမှာဟဇရတ်အစ္စရာဟိမအလိုင်ဆလာတူဝဆလမ်ခလီလုလာကိုပွင့်စေခဲ့တယ်ခလီလုလာကိုပွင့်စေခဲ့တယ်အဲ့ဒါကလောရှိမြတ်ရဲ့ဆွန်နတ်ပဲဘယ်မာဟော်မှာအခုလိုခေတ်တစ်ခေတ်ရောက်လာပြီးဆိုရင်လိုအပ်လာလို့ရှိရင်မိမိရဲ့နဗီတစ်ပါးကိုလောရှိမြတ်တခင်နေနဲ့အဲ့ဒီမာဟော်အဲ့ဒီအတိုင်းဝိုင်းမှာဖန်ဆင်းနဲ့အဲ့ဒီမှာပွင့်စေတော်မူတဲ့ဘာတွင်ကတခါတည်းရန်ကျရင်အတိုင်းထက်လွန်သွားပြီးဆိုရင်အဲ့ဒီခါကျရင်ဟက်ကရောက်လာဟက်ကရောက်လာပြီးဆိုရင်အဲ့ဒီဘာတိလ်ကိုရင်ဆိုင်အဲ့ဒီဘာတိလ်ကဘယ်လိုနည်းနဲ့မှရင်ဆိုင်လို့မရဘာတိလ်ကအဲ့ဒီခါကျရင်မေးမိန်သွားတယ်ဆိုတာနဲ့ပတ်သက်ပြီးကျမ်းတော်မြတ်ကုရ်အာန်မှာကျွန်တော်တို့ရှိမှအထောက်ထားလာရှိတယ်ကုလ်တမန်မြတ်ဆလ္လာလဟ်အလัยဟိဝါဆလမ်ကိုလာမေးရှိတဲ့အသင်ပြောလေဂျာအလ်ဟက်ဟက်ရောက်လာပြီးဆိုရင်ဟီဒါယတ်ရောက်လာပြီးအလင်းရောင်ရောက်လာပြီးဆိုရင်ဝဇဟကလ်ဘာတိလ်ဘာတိလ်ကမေးမိန်သွားဘာတိလ်ကတခါတည်းမေးမိန်သွားမယ်ကြပြဆရာတယောက်ကလည်းပြောထားတာကြပြထဲမှာရှိတယ်उजाले में अंधेरे का गुजारा हो नहीं सकता उजाले में अंधेरे का गुजारा हो नहीं सकता मोए ब्याह में अंधेरे में उजाले का गुजारा हो नहीं सकता बिलो वे जी अलेशी अमाउशी अलेमशी अमाउशी दाအလင်းမရှိတော့အဲ့တော့မောင်နေတဲ့အခုလိုမောင်မိုက်နေတဲ့ခေတ်အခါတမယမှာအခုလိုလိုအပ်လာတော့တမန်တော်အစ္စရာဟိမအလိုင်ဆလာတူဝဆလမ်ကိုအလ္လာဟ်ရှိမြတ်အနေနဲ့အခုလိုပြေဝအရေးချင်းကောင်းနေချီးမြှင့်ပြီးတော့ကျွန်တော်အစမှတင်ပြခဲ့ပြီးဝလကဒအာတိုင်နာအစ္စရာဟိမရုရှဒဟူမင်ကဘလူအစကနဦးကလေးကိုအလ္လာဟ်ရှိမြတ်အနေနဲ့ဟီဒါယတ်ကိုကင်းအောင်စေပြီးတော့အခုလိုချီးမြှင့်ပြီးတော့နှလုံးသားထဲမှာအခုလိုရေချင်းကောင်းနေပေးပြီးတော့နဗီရဲ့ဖြစ်နေစေလွတ်ခဲ့တဲ့အစကနဦးကလေးကမိခင်နဲ့စကားပြောတဲ့အကြောင်းအရာတွေဒါရှင်းမှလာလိမ့်မယ်ကျွန်တော်တို့တမန်တော်ရဲ့ဆဟာဘီတပါဇတ်ဆေဒနာအဘူဘကရ်ဆစ်ဒီကရဒီအလ္လာဟူတာလာနူကလည်းထိုနည်း၎င်းပဲမိမိရဲ့မိခင်နဲ့အခုလိုစကားတွေမိခင်ငယ်စဉ်ဘဝမှာအခုလိုအတန်ကြီးကြားခဲ့ရတယ်ဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပမာလေးဒါတင်ပြထားတယ်လို့ပဲဟဇရတ်အစ္စရာဟိမအလိုင်ဆလာတူဝဆလမ်နဲ့ပတ်သက်ပြီးတော့လေအခုလိုအကြောင်းအရာတွေလာရှိလိမ့်မယ်အဲ့တော့ဒါလေးတွေမပြောခင်မှာဟဇရတ်အစ္စရာဟိမအလိုင်ဆလာတူဝဆလမ်ရဲ့တချို့အရေးချင်းကောင်းလေးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုတီကောင်းစရာလေးတွေပညာရှင်တွေချီးမြှင့်ထားတယ်အဲ့ဒါလေးတွေကျွန်တော်တို့နည်းနည်းစိတ်ဝင်စားတဲ့ပုံစံမျိုးလေးတွေနဲ့ကျွန်တော်တို့နားဆင်ကြမယ်အခုလို့စိတ်ဝင်စားတဲ့အကြောင်းအရာလေးတွေဖြစ်တယ်မေရာဂျ်မှာတမန်မြတ်ကြီးဆလ္လာလာဟူတအာလာအလိုင်ဝါဆလမ်ကမိုးကောင်းငင်ပေါ်သွားတဲ့အချိန်မှာအခုလိုမေရာဂျ်မှာတမန်တော်မိုးကောင်းငင်ကိုသွားတဲ့အချိန်မှာဘာတွေ့ရလဲဆိုလို့ရှိရင်ဘိုက်တူလ်မာမူရ်ကိုရောက်တယ်မိုးကောင်းငင်ခုနှစ်ထပ်မှာအခုလိုဘိုက်တူလ်မာမူရ်ရှိတယ်အဲ့ဒါကဆိုလို့ရှိရင်ကျွန်တော်တို့ကဘာရဲ့မာကတ်ကကဘာမြေရဲ့မာကတ်ကအခုလိုကာဘာကျောင်းတော်အဲ့ဒီကာဘာကျောင်းတော်မှာရှိတဲ့ဘိုက်တူလာအလ္လာဟ်ရဲ့အိမ်တော်အဲ့ဒီအိမ်တော်ကိုကျွန်တော်တို့တဝါဖ်လုပ်တယ်လို့အဲ့ဒီအိမ်ရဲ့အပေါ်တဲ့တဲ့မှာဘိုက်တူလ်မာမူရ်ဆိုတာရှိတယ်အဲ့ဒါကအလ္လာဟ်အရရှ်ရဲ့အောက်မှာရှိတယ်အလ္လာဟ်အရရှ်ကသူ့ရဲ့အပေါ်မှာဘိုက်တူလ်မာမူရ်ကသူ့ရဲ့အောက်မှာအဲ့တော့ဘိုက်တူလ်မာမူရ်မှာဟဇရတ်အစ္စရာဟိမအလိုင်ဆလာတူဝဆလမ်အခုလိုဒါမီပြီးတော့ထိုင်နေတယ်ဆိုတဲ့ဟာဒီသ်တော်ကိုတမန်မြတ်ကြီးဆလ္လာလာဟူတအာလာအလိုင်ဝါဆလမ်ကျွန်တော်တို့ကိုသင်ပြခဲ့တယ်ဟဇရတ်ဂျိဘရာအီလ်ကအဲ့ဒီကိုရောက်တော့အစမှာတည်းကကျွန်တော်တို့မေရာဂျ်အကြောင်းမှာကျွန်တော်ကျက်တွင်း
တင်ပြခဲ့ပြီးပြီကျွန်တော်ရဲ့ live season ထဲမှာ solid body ထဲမှာအဲ့ဒီမှာ Mirage ထဲမှာဒါ6 byte ကျွန်တော်အနေနဲ့အကျယ်တွင်းတင်ပြခဲ့တယ်အဲ့ဒီမှာနဗီပေါင်း9ပါးနဲ့ပတ်သက်ပြီးတော့နာမည်တွေလည်းလာရှိတယ်ကျွန်တော်တို့လွယ်နဲ့မှတ်ရရင်အာယာဟူမာလို့မှတ်လို့ရတယ်အာယာဟူမာအလီဖ်ရဲ့ဟမ်ဇာရဲ့အိုင်ရဲ့ယာရဲ့အလီဖ်ရဲ့ဟာရဲ့မီမရဲ့အလီဖ်ရဲ့အာယာဟူမာဟမ်ဇာအိုင်ယာအလီဖ်ဟာမီမအလီဖ်ဟမ်ဇာကဘာတူလဲဆယီဒနာအာဒမ်အလိုင်ဟိဆလာတူဝဆလမ်အဲ့လိုပဲအိုင်ကဆယီဒနာအီဆာအလိုင်ဟိဆလာတူဝဆလမ်အဲ့လိုပဲယာကဟဇရတ်ယာဟယာအလိုင်ဟိဆလာတူဝဆလမ်အဲ့လိုပဲအလီဖ်ကဟဇရတ်အီဒရီစ်အလိုင်ဟိဆလာတူဝဆလမ်အဲ့လိုပဲနော်ရဒတ်အီဒရီစ်အလိုင်ဟိဆလာတူဝဆလမ်အကြောင်းလေးလာတဲ့အချိန်မှာသိရတဲ့မူကောင်းငယ်လေးတက်ဇဒုဒ္ဓတက်မှာတွားပြီးတော့အခုလိုရောက်တော့မလကုလ်မော့တ်ကလည်းဥမာအစင်သစ်ဆောင်နေတဲ့အစ္စရာအီလ်ဘိုင်ကသူကလိုက်ရှာနေတယ်အလ္လာဟ်ကငါ့ကိုအမိန့်ပေးတာအီဒရစ်ကိုဒီမှာအီဒရစ်ကိုဒီမှာအတတ်နှုတ်ဘူးဒါပေမဲ့ तू ကကဘာမြေပေါ်ရောက်နေတယ်ဆိုတော့ငါဒီမှာအားတင်းတယ်ဘယ်မှာလဲပေါ့ငါ့ကိုအလ္လာဟ်ပို့ထားတာလဲဒါဒီမှာအတတ်နှုတ်ရမယ်လို့အလ္လာဟ်ပြောထားတယ်အလ္လာဟ်မိတ်လဲဒါမလွဲဘူးဆိုတော့နောက်ဆုံးအကြောင်းမိုးကောင်းငင်လေးတက်ကိုရောက်သွားတယ်အဲ့ဒီမှာအလ္လာဟ်ကအတတ်နှုတ်ပြီးတော့အဲ့ဒီမှာပဲနောက်ဆုံးထားလိုက်တယ်ဆိုတာနဲ့ပတ်သက်ပြီးတော့လာရှိအဲ့တော့အဲ့ဒီမှာအီဒရစ်အလိုင်ဟိဆလာတူဝဆလမ်နဲ့တမန်တော်တွေ့ခဲ့တယ်အဲ့လိုပဲနံပါတ်5ဟာရူန်အလိုင်ဟိဆလာတူဝဆလမ်နဲ့တွေ့ခဲ့တယ်နံပါတ်6မှာမူဆာအလိုင်ဟိဆလာတူဝဆလမ်နဲ့တွေ့ခဲ့တယ်မူဆာအလိုင်ဟိဆလမ်ရဲ့အကြောင်းကတော့ကျွန်တော်တို့ဒါသိတဲ့အတိုင်းပဲတော်တော်လေးကိုဒါချေပြန့်တယ်ကျွန်တော်တို့တမန်တော်နဲ့တွေ့တယ်နမစီအကြောင်းတွေပါလိတာတွေအားလုံးကျွန်တော်တို့လေ့လာပြီးသွားပြီထိုနည်း၎င်းပဲနံပါတ်9မှာအခုလို့ကျွန်တော်တို့တမန်တော်ရဲ့အချစ်ဆုံးအဖိုးနဲ့တမန်မြတ်ဆလ္လာလာဟူတာလာအလိုင်ဝါဆလမ်တွေ့ခဲ့အဲ့ဒီအဖိုးပဲအကြောင်းခံပြီးတော့အခုလိုဒုနီယာကိုရောက်ရှိလာတယ်ဆိုတာနဲ့ပတ်သက်ပြီးတော့လေဒါလာရှိတယ်နောက်ထပ်အရှင်းမှာလာလိမ့်မယ်ဒါလေးအဲ့တော့တမန်တော်အစ္စလာမ်အလိုင်ဟိဆလာတူဝဆလမ်နဲ့တမန်တော်ကိုတွေ့တယ်နဗီတွေအားလုံးနဲ့တွေ့သွားတဲ့အချိန်မှာတပါးပြီးတပါးနဲ့တွေ့တဲ့အချိန်မှာမာဟာဘာမာဟာဘာမာဟာဘာဆိုပြီးတော့အားလုံးနဗီတွေကြိုဆိုကြနဗီတွေကြိုဆိုတဲ့အချိန်မှာမာဟာဘန်ဘင်နဗီဆာလီမာဟာဘန်ဘင်နဗီဆာလီမာဟာဘန်ဘင်နဗီဆာလီအဲ့လိုမျိုးကြိုဆိုတဲ့အချိန်မှာအခုလို့နပါးကတားလို့ပြောခဲ့တယ်အလ္လာဟ်အာဒမ်အလိုင်ဟိဆလမ်ကလည်းအခုလို့မာဟာဘန်လီဘနီဆာလီဝန်နဗီဆာလီနှမျိုးပြောခဲ့တယ်အခုလိုအဇတ်အီဘရာဟိမ်အလိုင်ဟိဆလာတူဝဆလမ်နဲ့တွေ့တဲ့အချိန်မှာလည်းပဲအဇတ်ဂျိဘရာအီလ်ကမိတ်ဆက်ပေးတယ်ဟာဒါအဘူကဆလင်အလိုင်ဟီအိုကိုရောဆလ္လာလာဟူအလိုင်ဝါဆလမ်အတင်းရဒါအဖေပဲအဖိုးပဲဒါအရဗ်မှာအဖေနေရာမှာအဖိုးကိုတုံးတယ်အဲ့တော့အဖိုးနေရာမှာဒါအဖေရဲ့စကားလုံးကိုတုံးတယ်အဗ်ဒူလ်မူတလီဘ်အဘူတာလီဘ်တို့ဘာလို့အကြောင်းကျွန်တော်ပြောခဲ့တယ်အဲ့တော့ဒီနေရာမှာဟာဒါအဘူကဖဆလင်အလိုင်ဟီဆလမ်ပေးပါတဲ့ဒါတင်းရဲ့ဒါအီဘရာဟိမ်အလိုင်ဟိဆလမ်ဖြစ်တယ်ဆိုတော့မမေဆလာဆမ်မရှိတယ်ဖဆလမ်တူအလိုင်ဟီကျွန်တော်အနေနဲ့သူအဲ့အီဘရာဟိမ်အလိုင်ဟိဆလမ်ကျွန်တော်ရဲ့အဖိုးကိုဆလမ်ပေးတယ်ဂျဝပ်ပေးတယ်ဂျဝပ်အဖြေပြန်လာတယ်ဘာလာလဲဆိုတော့မာဟာဘန်လီဘနီဆာလီဝန်နဗီဆာလီအိုမူမြတ်လာတော့ငါရဲ့တားတော်မောင်ကြွလာပါဆိုပြီးတော့ကြွတော်မူပါ welcome ဆိုပြီးတော့အခုလို့နဗီတွေအားလုံးကြိုဆိုတဲ့အတိုင်းပဲကြိုဆိုခဲ့တယ်အဲ့လိုပဲနဗီမုံမြတ်တဲ့နဗီတမန်တော်ကြွပါဆိုပြီးတော့ကျွန်တော်အခုနလည်း Serpi Live မှာလည်းတင်ပြခဲ့တယ်ရှေးကြဦးဆောင်ခဲ့သောနဗီကျွန်တော်တို့နဗီကဘာတူလဲရှေးကြဦးဆောင်ခဲ့သောနဗီအဲ့လိုပဲနောက်ဆုံးနဗီနှစ်ခုလုံးဒါကျွန်တော်တို့ရဲ့အီမာန်ရဲ့အစိတ်ပိုင်းပဲနောက်ဆုံးနဗီတို့လည်းလက်ခံရမယ်ဘာရှာလို့လည်းလက်ခံရမယ်ဒါနဲ့ပတ်သက်ပြီးအင်ရှာအလ္လာဟ်နောက်ရက် live season ဒီမှာတင်ပြပေးမယ်အင်ရှာအလ္လာဟ်တာလာဆက်လက်ပြီးတော့ရေးထားတယ်ဘူခါရီကျမ်းထဲမှာလာရှိတဲ့တမန်တော်ဆလ္လာလာဟူတာလာအလัยဟိဝါဆလမ်အခုလို့ဆာဘာတွေရဲ့မျက်နှာတွေကိုအကဲခတ်လိုက်ဒီဟာဒီစ်ကိုတင်ပြနေတဲ့အချိန်မှာမေရာဂျ်ဟာဒီစ်ကိုတင်ပြနေတဲ့အချိန်မှာဆာဘာတွေကိုအကဲခတ်လိုက်တယ်ဘယ်လိုစိတ်ဝင်စားနေလားဆာဘာတွေအဲ့မှာဆာဘာတွေထပ်ပြီးတော့လိုလာရှိတယ်ဆိုတာကိုတွေ့ကောတမန်တော်ဆမ်ကထပ်ပြီးတော့စိတ်ဝင်စားပြီးပြောပြတယ်ပို့ပြီးတော့စိတ်ဝင်စားအောင်တမန်တော်ပြောပြတယ်နားထောင်ငါရဲ့မျက်နှာကိုမင်းတို့အနေနဲ့အီဘရာဟိမ်အလိုင်ဆလာတူဝဆလမ်ရဲ့မျက်နှာငါရဲ့အဖိုးရဲ့မျက်နှာကိုကြည့်ကြည့်ငါ့ကိုကြည့်လိုက်တဲ့တိတ်မကွာ
တိတ်မကွာဘူးအစ္စလာမ်အလိုင်ဆလာတူဝဆလာမ်ရဲ့မျက်နှာနဲ့ငါမျက်နှာကဒါတိတ်မကွာဘူးလို့ကျွန်တော်ဘာကြောင့်ပြောလဲဆိုတော့ကျွန်တော်တို့နဗီတမန်မြတ်ကြီးမုဟမ္မဒ်ရဆူလလာဆလ္လာလာဟူတအာလာအလိုင်ဝဆလမ်ကပိုချောလို့ကျွန်တော်အနေနဲ့ပိုလာလို့အခုလို့ပြောလိုက်တာဒါပေမဲ့တမန်တော်ပြောခဲ့တာကတော့ဒါတူတယ်လို့ပြောတယ်သဘောပေါက်ပြီလားကျွန်တော်တို့ရဲ့အကီဒါအရအစ္စလာမ်အလိုင်ဆလာမ်မပြောနဲ့နဗီတွေအားလုံးထက်ပိုပြီးတော့ကမ္ဘာလူသားတွေအားလုံးအရာဝတ္ထုအားလုံးထက်ပိုပြီးတော့ကျွန်တော်တို့တမန်မြတ်ကြီးဆလ္လာလာဟူတအာလာအလိုင်ဝဆလမ်ကအလဆုံးအချောဆုံးဆိုပြီးတော့ဒါလာရှိတယ်ကျွန်တော်တို့ရဲ့အကီဒါဖြစ်တယ်ဘူခါရီကျမ်းထဲမှာအခုလိုတင်ပြထားတယ်ဒီဟာဒီစ်ကိုသူရဲ့ခေါင်းစဉ်ကဘာလဲဆိုရင်ဘာဘူကောလီလာဟီဝတ်တခဒအလ္လာဟူအစ္စရာဟီမခလီလာဆိုတဲ့အဲ့ဒီခေါင်းစဉ်ထဲမှာတဖ်ဆီရ်အပိုင်းထဲမှာအခုလိုဒီအကြောင်းအရာပါဆက်လက်ပြီးတော့ရေးထားတယ်တမန်မြတ်ကြီးဆလ္လာလာဟူတအာလာအလိုင်ဝဆလမ်ကမိမိရဲ့အဖိုးနဲ့ပတ်သက်ပြီးတော့အခုလိုစကားလုံးတွေနဲ့ပြောပြခဲ့တယ်အဲ့ဒီဟာဒီစ်ရဲ့စကားလုံးတွေလည်းပါတယ်ဝါအီဒါနာဇရတ်အီလာအစရတ်ဝဂျဟီဟီဘရကတ်ကဘရကလ်အာရီဇ်မူတဟလီလီဒါကHazrat Aisha တခင်မအမေကြီးတင်ပြနေတယ်ဝအီဒါနဇရတ်အီလာအစရတ်ဝဂျဟီဟီဘရကတ်ကဘရကလ်အာရီဇ်မူတဟလီလီဖအီဒါဟူဝအဟ်ဆန် indi min al qamar ဒါဂျာဘီရဒီအလ္လာဟူတအာလာနူကဘာပြောလဲဆိုလို့ရှိရင်ကျွန်တော်ညတညမှာလာကိုကြည့်လိုက်တမန်တော်ကိုကြည့်လိုက်လာကိုကြည့်လိုက်တမန်တော်ကိုကြည့်လိုက်နောက်ဆုံးအလ္လာဟ်ရဲ့ကဆမ်ကျွန်တော်တမန်တော်ကလာထပ်ပို့ပြီးတော့အစာပေါင်းများစွာပို့ပြီးတော့ချောတယ်ဆိုတာနဲ့ပတ်သက်ပြီးတော့လာရှိဒါကျွန်တော်တမန်တော်ရဲ့ဆီဖတ်ဒီအဲ့တော့အစ္စလာမ်အလိုင်ဆလာတူဝဆလာမ်ရဲ့အယံမောင်းနဲ့ပတ်သက်ပြီးတော့တမန်တော်ကြီးဆလ္လာလာဟူအလိုင်ဝဆလမ်ကျွန်တော်တို့ကိုဟဒီစ်မှာထပ်ပြီးတော့တင်ပြတယ်ငါအနေနဲ့တဲ့Hazrat Ibrahim မတ်တရနေတဲ့အချိန်မှာငါရဲ့အဖိုးမတ်တရနေတဲ့အချိန်မှာငါလမ်းကြည့်တာငါရဲ့ Ibrahim အလိုင်ဆလာတူဝဆလာမ်ငါအဖိုးလာပေးထားတဲ့အယံမောင်းကဘယ်လောက်ရှည်လဲဆိုရင်အာဒမ်အလိုင်ဆလာတူဝဆလာမ်နဲ့ဒါခတ်ဆင်စင်ပဲဖာတိုင်နာအလာရဂျူလင်တဝီလင်လာအကာဒူအရာရဆဟူတူလန်ဝအင်နဟူ Ibrahim အလိုင်ဆလာမ်ငါရဲ့အဖိုးရဲ့အရက်ကဘယ်လောက်ရှည်လဲဆိုငါသူ့ရဲ့ခေါင်းကိုလမ်းကြည့်တာတော်သေးလို့ငါမြင်သွားတာအဲ့လောက်ထိမြင်ငါမမြင်ဘူးပဲထင်တာအဲ့လောက်ထိအယံမောင်းကဒါရှည်တယ်ဆိုတာနဲ့ပတ်သက်ပြီးတော့အဇတ်အစ္စလာမ်နဲ့ပတ်သက်ပြီးတော့ဒါလာရှိဆက်လက်ပြီးတော့တင်ပြတယ်အခုလို့ရှရစ်ရဲ့မာဟောလ်မှာအခုလို့ဒူဇီယာရဲ့အတိုင်းဝိုင်းမှာအခုလို့တမန်တော်အစ္စလာမ်အလိုင်ဆလာတူဝဆလာမ်ကိုအလ္လာဟ်ရှင်မြတ်ကအခုလို့နဗီအဖြစ်နဲ့ဖန်ဆင်းလိုက်တယ်နဗီအဖြစ်နဲ့ပွင့်စေခဲ့တယ်ဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုလေ့လာမယ်ရှာလောတာလာအဲ့တော့ဒီနေရာမှာကျမ်းတော်မြတ်ကုရ်အာန်ကဟဇရတ်အစ္စလာမ်အလိုင်ဆလာတူဝဆလာမ်နဲ့ပတ်သက်ပြီးတော့ဘာတွေပြောလဲဆိုတာကိုကျွန်တော်တို့နည်းနည်းလေးပထမအဲ့ဒါလေးကိုနည်းနည်းလေးလေ့လာကြည့်မယ်တန်ကျမ်းတော်မြတ်ကုရ်အာန်ကိုနည်းနည်းလဲမယ်လဲပြီးတော့ကြည့်မယ်ကုရ်အာန်ကဟဇရတ်အစ္စလာမ်အလိုင်ဆလာတူဝဆလာမ်နဲ့ပတ်သက်ပြီးတော့ဘယ်နေရာတွေမှာဘာတွေပြောထားလဲဆိုတာနဲ့ပတ်သက်ပြီးနည်းနည်းကြည့်မယ်တန်ညာမှာကုရ်အာန်ကပြောနေတယ်အင်နာအစ္စလာဟီမကာနာအွမ်မတန်qanitan lillahi hanifa wa lam yaku minal mushrikin ဆလီပါရာမှာအခုလိုတင်ပြထားတဲ့နောက်ဆုံးမှာအစ္စလာမ်အလိုင်ဆလာတူဝဆလာမ်ကမိမိရဲ့ဒါပင်ကိုအလ္လာဟ်ရှင်မြတ်ချီးမြှင့်ထားတဲ့အခုလိုရေချင်းထဲမှာအွမ်မတ်တူတရက်လုံးလောက်အွမ်မတ်တူတရက်လုံးလို့အတိုင်းတာလောက်ဒါတပါးတဲ့လုံလောက်တယ်ဆိုတာနဲ့ပတ်သက်ပြီးအွမ်မတ်တူတရက်လုံးမှာသူခေတ်သူအခါမှာရှိခဲ့တဲ့အွမ်မတ်တစ်ခုလုံးမှာတပါးဒါကဒါလုံလောက်တယ်လို့ဒါနဲ့ပတ်သက်ပြီးတော့တင်ပြတယ်ထိုနည်း၎င်းပဲကျမ်းတော်မြတ်ကုရ်အာန်ကအခုလိုအစ္စလာမ်အလိုင်ဆလာတူဝဆလာမ်ရဲ့အီမာန်နဲ့ပတ်သက်ပြီးတော့ထောက်ခံပေးတဲ့အာယတ်ခုနပါရာမှာကျွန်တော်တို့ဖတ်ကြတယ်နမတ်မှာနမတ်ရဲ့အစမှာကျွန်တော်တို့ဗာဖတ်လဲအင်နီဝဂျဟတူနမတ်မှာဖတ်ခင်ကျွန်တော်တို့ဖတ်တယ်နီယတ်မလုပ်ခင်ကျွန်တော်တို့ဖတ်တာအင်နီဝဂျဟတူဝဂျဟီယလလ္လဒီဖတရတ်ဆမာဝါတီဝလ်အရဒ်ဟနီဖန်ဝမာအနာမင်လ်မုရှရီကင်အရှိမလာလိမ့်မယ်မုရှရစ်တွေနဲ့အခုလိုထိတ်တိုက်ရင်ဆိုင်ခဲ့ရတဲ့အချိန်မှာအခုလိုအဇတ်အစ္စလာမ်အလိုင်ဆလာတူဝဆလာမ်ကမိမိရဲ့အီမန်ကိုဖော်ပြခဲ့မိမိရဲ့အီမန်ကိုဖော်ပြခဲ့တယ်အဲ့တော့ကျွန်တော် live အစီအစဉ်မှာလည်းပြောဘူးတယ်ဘယ်မှာဟောလ်ကိုပဲကျွန်တော်တို့ရောက်ကျွန်တော်တို့အတတ်နိုင်လို့ကျွန်တော်တို့ရဲ့အီမန်ကိုထိန်းသိမ်းရမယ်ကျွန်တော်တို့ရဲ့အီမန်ကိုအခုလိုပဲကျွန်တော်တို့ထိန်းသိမ်းရမယ်ဟိုဘက်မှာကနဗီဖြစ်တဲ့အတွက်ကြောင့်အဲ့ဒီနဗီကလည်းတာမန်နဗီမဟုတ်ဘူးမိမိရဲ့အီမန်ကိုဒါဖော်ပြခဲ့တယ်ဆက်လက်ပြီးတော့
ကျန်တော်မြတ်ကုရ်အာန်ကကျွန်တော်အချိန်နဲ့တူချုံပြီးတော့ပဲပြောမယ်ပြီးွားရင်တခါ comment မှာလာတယ်အီရှာအချိန်ရောက်ပြီအီရှာအချိန်ရောက်ပြီဆိုတော့အီရှာကအခုလိုတာသနာအစီအစဉ်တွေရှိလို့ရှိရင်အီရှာကိုနည်းနည်းလေးဆိုင်းပြီးတော့ဖတ်လို့ရတယ်အီရှာအချိန်ကနောက်ကျရင်ဘာမှပြဿနာမရှိဘူးအကယ်၍ခင်ဗျားတို့9နိုင်ခွဲလဲဖတ်လို့ရတယ်10နိုင်လဲဖတ်လို့ရ10နိုင်ခွဲတိလဲဖတ်လို့ရနောက်လဲဖတ်လို့ရတယ်အကယ်၍အကြောင်းနောက်ကျမယ်ဆိုဘာမှပြဿနာမရှိဘူးဒါကျွန်တော်တို့တာသနာအစီအစဉ်ကုရ်အာန်နဲ့ဟဒီသ်ရဲ့အစီအစဉ်နဗီတမန်တော်ရဲ့အစီအစဉ်ဆိုတော့နမတ်ကိုအနေနဲ့အများကျွန်တော်တို့ရှင်းနောက်လုပ်လို့ရတယ်အရှာနမတ်ကိုတခြားဘာမှအလုပ်မရှိဘူးအားနေတယ်ဆိုရင်တော့ဒါအဇာနဲ့တွဲပြီးတော့ဒါဖတ်လိုက်မြို့သမီးတွေကစောစောဖတ်အဲ့တော့ပလီမာဂျမတ်ရှိရင်လည်းပဲ15မိနစ်နိုင်ခွဲလောက်တော့ဒါချားတာပဲအဲ့တော့ဒါမျိုးနေရာတွေမှာကျွန်တော်တို့ကဒါဖတ်ချင်လဲဖတ်လိုက်နောက်မှ save လုပ်ပြီးနားထောင်လို့လည်းရတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့မဂရစ်ဆိုရင်တော့အကြောင်းမို့မဂရစ်ကတော့ဒါစောစောဖတ်ရတယ်ဆိုတာဒါအားလုံးသိပဲအဲ့တော့အဘူလ်မူဝဟီဒင်ဆိုပြီးတော့တင်ပြထားတယ်ကျမ်းတော်မြတ်ကုရ်အာန်မှာမူဝဟီဒ်တွေရဲ့ဒါကခေါင်းဆောင်မူဝဟီဒ်ဒါကတောဟီဒ်နဲ့တောဟီဒ်တဲ့မှာဒင်းပြကြက်ပြဒါခိုင်မာတဲ့ပုဂ္ဂိုလ်တယောက်အဘူလ်မူဝဟီဒင်လို့လည်းဒါတင်ပြထားတယ်ပထမပတ်ကကျွန်တော်ပြောခဲ့တယ်အဘူဇိုင်ဖန်လို့လည်းပြောခဲ့တယ်အဇတ်အီဘရာဟင်အလိုင်ဆလာတူဝဆလမ်ကဧည့်သည်အများဆုံးဒါလက်ခံခဲ့တဲ့ပုဂ္ဂိုလ်ဆိုပြီးတော့သူဧည့်သည်ရဲ့အဖေဆိုပြီးတော့လည်းလာရှိတယ်ဧည့်သည်ရဲ့ဒါဦးဆောင်သောပုဂ္ဂိုလ်ဆိုပြီးလာရှိတယ်အခမ်းသောပုဂ္ဂိုလ်အဲ့တော့အဘူလ်မူဝဟီဒင်ဆိုပြီးတော့တမန်တော်အီဘရာဟင်ရဲ့တောဟီဒ်နဲ့ပတ်သက်ပြီးတော့စံချိန်မြင့်မားတာနဲ့ပတ်သက်ပြီးတော့ကုရ်အာန်ကထောက်ခံပေးနေတယ်ဒီနန်တီယမမင်လတ်အီဘရာဟီမဟနီဖာရှစ်ပါတာမှာကျွန်တော်တို့ကုရ်ဘာနီလောက်ခံနေကြရင်ကျွန်တော်တို့အားလုံးကုရ်ဘာနီရဲ့နီယတ်လုပ်တဲ့အချိန်ကျရင်ဖတ်တယ်ဝနုဆုကီဝမဟယာယာဝမမာတီလ illah ရဘ်ဘီလ်အာလမင်ကျွန်တော်တို့ရဲ့အားလုံးရဲ့ကျွန်တော်တို့ရဲ့တနေ့တာလုံးရဲ့အီဘာဒတ်တွေအားလုံးမှာအဲ့ဒီသဘောပဲဖြစ်နေရမယ်ဘာလို့တွက်လဲကျွန်တော်ရဲ့အင်နာဆလာတီကျွန်တော်ရဲ့နမတ်ဝနုဆုကီကျွန်တော်ရဲ့ကုရ်ဘာနီဝမတီကျွန်တော်ရဲ့တေခြင်းတရားဒါတွေအားလုံးကဘသူရဲ့လက်ဝဲမှာလဲဘသူတွက်ဖြစ်နေရမလဲအခလာစ်အလတ်တွက်ပဲဖြစ်နေရမယ်အဲ့ဒီအီဘာဒတ်တွေအားလုံးကဇဒေးမှုတွေအားလုံးဒီနေ့လုံးရဲ့လှုပ်ရှားမှုတွေအားလုံးကျွန်တော်ရဲ့အမူအရာတွေအစအလယ်ဆုံးအားလုံးကဘသူတွက်ဖြစ်နေရမလဲအဲ့ဒီစัจ java လာတစ်ခုလုံးကိုဖန်ဆင်းပြုစုတော်မူသောအရှင်ဖန်ဆင်းမွေးမြူတော်မူသောအရှင်ကျွန်တော်ကိုအခုလိုအသက်ချီးမြှင့်တော်မူသောအရှင်လှုပ်ရှားနိုင်တဲ့အခွင့်အရေးတွေပေးတော်မူသောအရှင်အဲ့ဒီစัจ java မှာတွားခွင့်ပေးတဲ့အရှင်အဲ့ဒီအော်ဘူဒူလာတဲ့မှာကျွန်တော်တို့ကိုယက်တီနိုင်တော်မူသောယက်တီစေတော်မူသောအရှင်အဲ့ဒီအလ္လာဟ်ဂျလဂျလာလူအမနဝါလူအတွက်ပဲဖြစ်ရမယ်မေရာဂျ်မှာတမန်တော်ဆလ္လာလဟ်တအာလာအလိုင်ဝါဆလမ်အခုလိုပဲဆလမ်ဆိုခဲ့တယ်အလ္လာဟ်နဲ့စကားပြောခဲ့တယ်အဲ့ဒီဆလမ်ကိုပဲကျွန်တော်တို့ကိုသင်ပေးခဲ့တယ်ကျွန်တော်တို့သင်ပေးတယ်ကျွန်တော်တို့နမတ်မှာကယာမတ်နေ့တိတမန်တော်ရဲ့အွမ်မတ်ကအဲ့ဒီဆလမ်ပဲဆိုမယ်အတ္တဟီယာတုလ illah ဝတ်ဆလဝါတုအဲ့ဒီမှာတခါမြုပ်နေတယ် lillah ဝတ်တယဘာတုတခါမြုပ်နေတယ် lillah မန်တော့လာနဲ့စကားပြောနေတယ်ကျွန်တော်ရဲ့အမူအရာတွေကျွန်တော်ရဲ့နှုတ်ကနေထွက်တဲ့အီဘာဒတ်ကျွန်တော်ရဲ့ဥစ္စာပစ္စည်းနဲ့ယင်းပြီးလုပ်တဲ့အီဘာဒတ်ခန္ဓာကိုယ်နဲ့လုပ်ပြီးယင်းပြီးလုပ်တဲ့အီဘာဒတ်နှုတ်ရှာကနေဖတ်တဲ့အီဘာဒတ်တွေအားလုံးကဘယ်သူအတွက်ဖြစ်နေရမလဲအလ္လာဟ်အတွက်ပဲဖြစ်နေရမယ်တောဟီဒ်ကိုသင်ပေးနေတယ်အလ္လာဟ်အတွက်ပဲအီဘာဒတ်လုပ်ရမယ်ဆိုတာနဲ့ပတ်သက်ပြီးတော့နဗီတမန်တော်တွေအစအလယ်ဆုံးရုပ်ဆွဆုံးကျွန်တော်တို့ရဲ့တမန်တော်မုဟမ္မဒ်ရဆူလလာဆလ္လာလာဟူတအာလာအလိုင်ဝါဆလမ်မေရာဂျ်မှာအလ္လာဟ်နဲ့စကားပြောပြီးတော့အဲ့ဒီခရီးစဉ်အကြောင်းကျွန်တော်တို့အွမ်မတ်ကိုနမတ်ရဲ့ပုံစံနဲ့ချီးမြှင့်ခဲ့တယ်အတ္တဟီယာတုလ illah ဝတ်ဆလဝါတုဝတ်တယဘတ်အစ္စလာမူအလိုင်ကအယုဟန်နဘီဝရဟ်မတုလ္လာဟီဝဘရကာတုအဲ့ဒါတမန်တော်ပေါ်မှာဆလမ်ရောဇာတော်မှာတွားလို့ရှိရင်အစ္စလာမူအလိုင်ကအယုဟန်နဘီဝရဟ်မတုလ္လာဟီဝဘရကာတုကျွန်တော်တို့ဆလမ်ပို့တဲ့နီးကိုအလ္လာဟ်ကျွန်တော်တို့ကိုသင်ပေးတယ်အဲ့တခါတမန်တော်ကဒရုဒ်ဖတ်တဲ့နီးကိုအဖြစ်မှသင်ပေးမယ်တမန်တော်ဒီမှာကျွန်တော်တို့ကိုမမေ့ခဲ့ဘူးအစ္စလာမူအလိုင်နာဝါလာအီဘာဒီလာဟ်ဆာလီဟင်ဆိုပြီးအားလုံးကိုခြုံပြီးတော့တမန်တော်အနေနဲ့အဲ့ဒီအာနိသင်တွေကိုငါရဲ့အွမ်မတ်လေရပါစေဆိုပြီးတော့အလ္လာဟ်ထံတော်ပါကနေအဲ့ဒီအာနိသင်အဲ့ဒီရာဟ်မတ်တွေကိုတောင်းဆိုပြီးတော့ကျွန်တော်တို့ကိုချီးမြှင့်တဲ့အဲ့ဒီဘာရကတ်တွေကိုချီးမြှင့်တဲ့အလ္လာဟ်ရှင်မြတ်ဘက်ကနေပြီးတော့အခုလိုပဲတမန်တော်ကြီးဆလ္လာလာဟူတအာလာအလိုင်ဝါဆလမ်အခုလိုနောက်ဆုံးမှာကလီမာတော်နဲ့ကျွန်တော်တို့ကိုအခုလိုနောက်ဆုံးမှာနမတ်မှာသင်ပေးနေတယ်အရှဟဒူအလ္လာအီလာဟ်အီလ္လာလ္လာဝအရှဟဒူအန်နမုဟမ္မဒန်အဘ်ဒူဟူဝရဆူလူအကျဉ်သူဟာအရှဟဒူအလ္လာအီလာဟ်အီလ္လာလ္လာဖတ်ပြီးတော့အကယ်၍ဒရုရှရစ်မေ့ဝါပြီးပြဿနာမရှိဘူးဆလာမ်လဲလိုက်အဲ့ဒီနမတ်ပြတ်သွားမယ်ဘာကြောင့်လဲဝအရှဟဒူအန်နမုဟမ္မဒန်အဘ်ဒူဟူဝရဆူလူမဖတ်လို့ရှိရင်အဲ့ဒီနမတ်ပြတ်သွားလိမ့်မယ်ဒရုရှရစ်မေ့သွားလို့ရှိရင်အဲ့ဒီနမတ်မပြတ်
အဲ့ဒီနမတ်မပြတ်ဘူးဒါတို့ရှရီဖ်အကယ်မေးပြီးတော့မဖတ်ဖြစ်ဘူးဆိုရင်အဲ့ဒီနမတ်ကမပြတ်ဘူးဒါပေမဲ့ကျွန်တော်တို့ကတမန်တော်ရဲ့အချစ်ဆုံးအမတ်တီတွေအဲ့ဒီတမန်တော်အတွက်ကျွန်တော်တို့နမတ်ကိုစုံငန်းတိုင်အောင်လုပ်ဖို့အတွက်ကိုအဲ့ဒီဒရုဒ်ကိုအစာဆုံးကျွန်တော်တို့ဖတ်ရမယ်ဒရုဒ်မှာလည်းတွဲပေးရတယ်မနေ့ကကျွန်တော်ဒရုဒ်အစီအစဉ်မှာတင်ပြခဲ့တယ်ဒရုဒ်မှာဘယ်သူနဲ့တွဲပေးလဲခလီလ်ရဲ့အချစ်ဆုံးနဗီနဲ့ခလီလ်နဲ့ဟဘီဘူလာနဲ့ခလီလုလာနဲ့နှစ်ယောက်ဘယ်တော့အဆက်မှုရှိလဲဆိုတော့နှစ်ယောက်အဖိုးနဲ့မြီးဟိုဘက်မှာခလီလုလာဒီဘက်မှာဟဘီဘူလာနှစ်ယောက်ရဲ့ဒရုဒ်ကိုလည်းတွဲပေးလိုက်တယ်ဘယ်တော့နိစဘတ်ရှိလဲဆိုတာကြည့်اللهم صل على محمد တမန်တော်မေ့ရှိတယ်ငါအတွက်ကိုဒရုဒ်ဖတ်ခြင်းအဲ့ဒီဒရုဒ်အကောင်းဆုံးပဲလို့တမန်တော်တင်ပြလိုက်ပြီاللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد အဲ့ဒီဒရုဒ်ကိုတင်ပေးတယ်အဲ့တော့ဆိုလိုချင်တာကဘာလဲဆိုလို့ရှိရင်အခုလို့တမန်တော်အစ္စလာမ်အလိုဟိဆလာတူဝဆလမ်အခုလိုရှရစ်ရဲ့မာဟောလ်မှာမွေးတယ်အဲ့ဒီရှရစ်ရဲ့မာဟောလ်မှာအခုနဘူဝတ်ကိုအလ္လာဟ်ချင်းမြင်ပြီးတော့အဲ့ဒီမှာအလ္လာဟ်မိမိရဲ့စီမံကိန်းဒီတပါးတဲ့တော့အလ္လာဟ်ကိုအီဘာဒတ်လုပ်ခိုင်းမဲ့အခုလိုဒီစီမံကိန်းဒီ mission ဒီအလံထူရမယ့်ကိစ္စကိုအခုလိုဆောင်ရွက်ခိုင်းတော့မယ်မဆောင်ရွက်ခိုင်းခင်အရင်မှာအလ္လာဟ်ချင်းမြင်တဲ့အရေးချင်းတွေကျမ်းတော်မြတ်ကုရ်အာန်မှာလောရှမြတ်ဒူးနဲ့ဒီတင်ပြထားတယ်အဲ့လိုပဲအရှင်းမှာနောက်အကြောင်းအရာတွေလာလိမ့်မယ်တမန်တော်တွေကိုလောရှမြတ်တခင်ကအခုလိုအလုံးမလုံးခင်မှာဘာရေချင်းကောင်းနေသူတွင်းပေးလိုက်လေသူတို့ဘယ်လိုရေချင်းကောင်းနေနဲ့ပြည့်စုံလဲဆိုတာနဲ့ပတ်သက်ပြီးတော့လည်းပဲအရှင်းမှာလာလိမ့်မယ်လောရှမြတ်တခင်ကျွန်တော်တို့အားလုံးကိုနားလေသဘောပေါက်ပြီးတော့အဲ့ဒီပေါ်မှာသင်ခန်းစာတွေရယူနိုင်တဲ့အခွင့်အရေးချင်းမြင်ပေးနာတော့ပါသည်အရှင်းမှာတင်ပြနေတဲ့anittabi millata Ibrahim hanifa တနည်းအားပြောနေတယ် qanitan lillahi hanifa တနည်းအားတမန်တော်ကိုပြောနေတယ် anittabi millata Ibrahim hanifa ဆိုပြီးတော့ဒီလိုထောက်ထားတွေလာရှိတယ်တစ်ဖက်မှာပြန်ကြည့်မယ်ဆိုကျမ်းတော်မြတ်ကုရ်အာန်ကတင်ပြတယ်ယဟူဒီတွေကိုမေးလိုက်သူတို့ကဘာပြောလဲဆိုလို့ရှိရင်ငါတို့ရဲ့တာသနာကငါတို့ရဲ့ဒီန်က Ibrahim အလိုဟိဆလမ်ရဲ့ဒီန်ပဲအဲ့တော့ Ibrahim အလိုဟိဆလမ်ကိုသူတို့ကယဟူဒီလို့နဆရာနီကိုမေးလိုက်သူတို့ကလည်းဘာပြောလဲနဆရာနီလို့ Ibrahim အလိုဟိဆလမ်ကအလ္လာဟ်ကမိမိရဲ့တမန်တော်ရဲ့အီမန်ကိုအခုလိုပြောတာကိုလက်သိမခံဘူးကာကွယ်ပေးတဲ့အနေနဲ့ရှင်းလင်းတင်ပြလိုက်တယ်မာကာနာအီဘရာဟီမယဟူဒီယာမင်းတို့မှတ်ထားလိုက်ငါရဲ့အီဘရာဟင်ကယဟူဒီလည်းမဟုတ်ဘူးဝလာနဆရာနီလည်းမဟုတ်ခဲ့ဘူးဝလာကင်ကာနာဟနီဖမ်မွတ်စလီမာဝမာကာနာမင်အလ်မုရှရီကင်ဆိုပြီးတော့အခုလိုမိမိရဲ့တမန်တော်ကိုအခုလိုဒါအားလုံးရဲ့ပြောဆိုတွေကနေပြီးတော့သူတို့ရဲ့ပြောနေတဲ့ဒီစကားတွေကနေပြီးတော့ဒီပြောဆိုတွေကနေအလ္လာဟ်ရှင်မြတ်ကင်းဝေးအောင်ပြုလုပ်လိုက်တယ်။တနည်းအားမှာအွမ်မာလို့တင်ပြနေတယ်။တနည်းအားမှာဟနီဖာလို့တင်ပြနေတယ်။တနည်းအားမှာဆစ်ဒီကန်နဘီယာလို့ပြောနေတယ်။တနည်းအားမှာလာဟလီမွန်အဝါဟွမ်မူနီဘလို့ပြောနေတယ်။တနည်းအားမှာခလီလ်လို့ပြောနေတယ်။အဲ့တော့လူတယောက်ကိုလက်ခံတော့မယ်ဆိုရင်အဲ့ဒီလက်မခံခင်အရင်မှာကုရ်အာန်ကအခုလိုပဲသူ့ရဲ့အရေးချင်းကောင်းနေတင်ပြတယ်။ကျွန်တော်တို့ရှင်းမှာလူတယောက်ရောက်လာပြီးမင်းသားတယောက်ရောက်လာပြီးအဲ့လိုပဲတယောက်ရောက်ကျွန်တော်တို့ရှင်းမှာကျွန်တော်တို့လက်ခံခြင်းလောက်အောင်သူ့မှာအရင်ချင်းကောင်းနေရှိမရှိကျွန်တော်တို့ခေါင်းကနေခြေထောက်ဒီအရင်လေးလာလားမလေးလာဘူးလားဟာဒီလူမှာဘာတွေရှိလဲ तू ကဘယ်လိုမိုက်တာဘယ်လို तू ကတော်တာဘယ်လိုအရင်ချင်းနေရှိတာအဲ့ဒီနောက်မှပဲသူ့ရဲ့အနောက်ကိုဒီဇိုင်းတဖြည်းဖြည်းဒါလိုက်တာပဲအဲ့တော့နဗီတမန်တော်တွေထဲမှာအခုလိုအလ္လာဟ်ရှင်မြတ်တခင်ကအခုလိုအရေးချင်းကောင်းနေတာတဘာဝနဲ့စန့်ကျင်ဘက်အခုလိုအရေးချင်းကောင်းနေချီးမြှင့်လိုက်တဲ့ပြီးတော့နောက်ပိုင်းမှာအဲ့ဒီထဲမှာအပြည့်အဝဆုံးချီးမြှင့်ခဲ့တာကျွန်တော်တို့တမန်မြတ်ကြီးမုဟမ္မဒ်ရဆူလလာဆလ္လာလာဟူတအာလာအလိုင်ဝါဆလမ်ကိုနဗီတွေအားလုံးမှာရှိတဲ့အရေးချင်းတွေအကုန်လုံးကကျွန်တော်တို့နဗီထဲမှာရှိကျွန်တော်တို့နဗီထဲမှာနဗီတွေအားလုံးမှာရှိတဲ့ရေးချင်းတွေအားလုံးကိုပြည့်စုံတမန်တော်မြတ်ဆလ္လာလဟ်အလိုင်ဝါဆလမ်ကိုပေးတာတယ်အဲ့ဒီတရားနေတချို့နဗီကိုတချို့နဗီကိုတချို့ဟာတွေတချို့နဗီကိုတချို့ဟာတွေအခုလိုမျိုးဒါယူပြီးတော့လောရှမြတ်တခင်အခုလိုပေးတာတယ်ဆိုတာနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့ရဲ့အီမန်ဖြစ်ရအစမှာတည်းကအီဗရာဟိမ်အလိုင်ဟိဆလမ်ကအခုလိုဟီဒါယတ်ရဲ့လမ်းစဉ်ပေါ်မှာရှိခဲ့တယ်ငယ်စဉ်ဘဝမှာတည်းကတခုပြီးတခုအကဲခတ်တယ်တခုပြီးတခုအကဲခတ်တယ်အဲ့ဒီအကြောင်းအရာတွေအရှင်းမှလာလိမ့်မယ်ဒါပနာမအနေနဲ့ကျွန်တော်တို့သိထားရမယ်အဲ့လိုပဲIlja rabbahu bi qalbin salim လို့ကုရ်အာန်ကပြောနေတယ် qalbi salim ရဲ့ပိုင်ရှင်လို့နဗီကိုတင်ပြနေတယ်အဲ့တော့
Shema Ibrahim alayhi salam ko Allah tacho change li chiming gere chanaru chanu me Quran ma surah A'la de ma para 30de ma Allah tin pian ni suhufi Ibrahim wa Musa Ibrahim alayhi salam ko change li sahifa li chiming gere alo be Musa alayhi salam ko le Allah ka Taurat ne du tacho change li le chiming gere so ne patta bi lo la shi ni alo be Hazrat Ibrahim alayhi salatu wassalam ko Allah san sit de achong ya ri Quran ne ma du ne di chanaru along ti ja de chanaru tabligh Allah lan twa me so yin chanaru bai ri aku iman yakin tha pyo bi so alhamdulillah badu chaung pyo le Ibrahim alayhi salatu wassalam ye chaung pyo bi ha chanaru Allah san sit me so qurbani pay ya me qurbani la bi so yin badu chaung ne la le Ibrahim alayhi salatu wassalam Ismail alayhi salatu wassalam ai lo qurbani ye chaung ni ko san jin ba law myin le so tu ro ye myin ma de san jin ni ko chanu me Quran ka aku lo chanaru gaba lu da ri along qiyamat ne di Quran phat me lu ri အကုန်လုံးတင်ပြလိုက်ပြီဝါဣဇိဘတလာအီဘရာဟီမရဘ်ဘူဟူဘီကလီမာတင်အဲ့ဒီနေရာမှာသတိထားရမယ်အာဖစ်ဆပ်တွေဆိုရင်သတိထားရမယ်အဲ့လိုပဲနမတ်မှာတရာဝီမှာသတိထားရမယ်ဝါဣဇိဘတလာအီဘရာဟီမရဘ်ဘူလို့ဖတ်မိဝိုင်းနမတ်ပြတ်သွားလိမ့်မယ်တမင်တတ်ဖတ်မယ်ဆိုရင်အီမန်ပါပြတ်သွားလိမ့်မယ်ဝါဣဇိဘတလာအီဘရာဟီမရဘ်ဘူဟူအဲ့ဒီနေရာမှာကျွန်တော်တို့တော်တော်လေးကိုသတိထားရမယ်နောက်တနေရာရှိတဲ့16ပါတာမှာဝါဆာအာဒမ်ရဘ်ဘူဖဂဝါဆိုပြီးတော့အဲ့ဒီမှာလည်းကျွန်တော်တို့သတိထားဒါကကျုံလို့တင်ပြလိုက်တယ်အဲ့တော့Hazrat Ibrahim alayhi salatu wassalam ကိုတဏှာမှာဗာတင်ပြနေလဲဆိုရင်တမန်တော်ကြီး sallallahu alaihi wasallam ကိုအလ္လာဟ်မေ့ရှိတယ်ငါရဲ့ Ibrahim ရဲ့အခုလိုသာသနာကိုကြည့်သူ့ရဲ့သာသနာကဘယ်လောက်ထိအခုလိုတမတ်ကြလဲဆိုတာနဲ့ပတ်သက်ပြီးတော့တမန်တော်အစမှာတမန်တော် sallallahu alaihi wasallam အခုလိုဘသူပဲမိဘာပြောလဲဒါမီလတ်တီအစ္စရာဟီမီလို့ပဲတမန်တော် sallallahu alaihi wasallam ပြောခဲ့တယ်နောက်ပိုင်းမှာတမန်တော် sallallahu alaihi wasallam မိမိရဲ့ဒါကျမ်းတော်မြတ်ကုရ်အာန်ပေါ်မှာမိမိရဲ့ဆဟာဘာတွေကိုအခုလိုလိုက်နာဖို့အတွက်ကိုဒါဆောင်ရွက်ခဲ့တယ်။ قل إنني هداني ربي إلى صراط مستقيم دينا قيما ملة إبراهيم حنيفا တနည်းမှာပြောနေတယ် نتبع ملة إبراهيم حنيفا တနည်းမှာပြောတယ် فاتبعوا ملة إبراهيم حنيفا တနည်းမှာပြောတယ် قد كانت لكم أسوة حسنة في إبراهيم والذين معه إذ قالوا لقومهم إنا براء منكم ومما تعبدون من دون الله ကုရ်အာန်ရဲ့အာယတ်တွေကမိမိရဲ့တမန်တော်နဲ့ပတ်သက်ပြီးတော့အခုလိုအထောက်ထားတွေထောက်ခံချက်ပေးနေတယ်ဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့သိရှိရဆက်လက်ပြီးတော့ရေးထားတယ်အခုလိုအံဖွယ်ရာအကြောင်းအရာတွေကိုအလ္လာဟ်ကအခုလိုအကဲခတ်စေတယ်မြင်စေတယ်တွေ့စေတယ်အဲ့ဒီထဲမှာကျင်လဲစေတယ်မိမိရဲ့တမန်တော်ကိုအဲ့လိုအကြောင်းအရာတွေဒါရှင်းမှာကျွန်တော်အရှိအတင်ပြမယ်အင်ရှာအလ္လာဟ်နောက်ပိုင်းဒီမှာဝကဒါလီကနူရီအီဘရာဟီမမလကူတ်ဆမာဝါတီဝလ်အာရ်ဒီဝလီယကူနမင်အလ်မူကီနင်တခုချင်းလိုက်ပြီးတော့အကဲခတ်တာကျဲဝအကဲခတ်လိုက်လာအကဲခတ်လိုက်နေအကဲခတ်လိုက်အရာတိုင်းကိုအကဲခတ်ခဲ့တယ်Hazrat Ibrahim alayhi salatu wassalam အဲ့ဒီအကြောင်းအရာတွေအင်ရှာအလ္လာဟ်ရှင်းမှာလာလိမ့်မယ်အဲ့လိုပဲမိမိရဲ့အီမာန်နဲ့အကီဒါကိုထုတ်ဖော်ခဲ့တယ်ကြေညာခဲ့တယ်အဲ့ဒီကောင်မှာအဲ့ဒီမုရှရစ်ကောင်ထဲမှာအဲ့ဒီခရာဖာတ်တွေနဲ့ပြည့်စုံနေတဲ့ဒုစရိုက်တွေနဲ့ပြည့်စုံနေတဲ့မောင်မိုက်နေတဲ့ဒီအဲ့ဒီခေတ်အခါတမယမှာဘာကြောင့်လဲဆိုရင်ခေတ်အကောင်းဆုံးရခဲ့တာကကျွန်တော်တို့နဗီတမန်မဒီမုဟမ္မဒ်ရဆူလုလ္လာဟ်ဆလ္လာလာဟူတအာလာအလိုင်ဝါဆလမ်ကိုအလ္လာဟ်ကခေတ်လည်းအကောင်းပေးခဲ့တယ်နေရာလည်းအကောင်းပေးခဲ့တယ်ဆဟာဘာတွေလည်းအကောင်းပေးခဲ့တယ်လုံးဝပုဂ္ဂိုလ်မြတ်တွေရဲ့ဂျားထဲမှာလောရှမြတ်တင်ထည့်ပေးခဲ့တယ်အဲဒါကြောင့်တမန်တော်တင်ပြတယ်ခိုင်ရုလ်ကူရူနီကနီသုမ္မလ္လဒီနယလူနဟွမ်ငါရဲ့ခေတ်အခါငါရဲ့ခေတ်ကလည်းကာလကလည်းလုံးဝ best ပဲအဲ့လိုပဲငါရဲ့ဆဟာဘာတွေရဲ့ခေတ်ကလည်း best ပဲသူတို့ရဲ့နောက်မှာလာမဲ့သူတို့ရဲ့တာဘီအင်းရဲ့ခေတ်ကလည်းလုံးဝ best ပဲအဲ့ဒီခေတ်ကာလ3ခုကလုံးဝ best အဲ့ဒီနောက်ပိုင်းမှာလာသမျှဝေးသမျှခေတ်သမျှအခါသမျှအားလုံးကဒါအမောင်တုတွေနဲ့ဒါရင်ဆိုင်ရမယ်ဖစ်တနာတွေနဲ့ရင်ဆိုင်ရမယ်ခေတ်တွေပဲအဲ့ဒီအတွက်ကြောင့်တမန်တော် Ibrahim alayhi salatu wassalam အခုနအာယတ်ထဲမှာမိမိရဲ့အီမန်ကိုမိမိရဲ့အကီဒါကိုအခုလိုအဲ့ဒီဂျားထဲမှာနေပြီးတော့အခုလိုဖော်ပြခဲ့တယ်။ဘာတွေဖော်ပြခဲ့လဲဆိုတာနဲ့ပတ်သက်ပြီးတော့28ပါရာမှာကျွန်တော်ခုနတင်ပြခဲ့တယ်။ إذ قالوا لقومهم إنا براء منكم ومما تعبدون من دون الله ကဲဆက်လက်ပြီးတော့တင်ပြတယ်အခုလိုHazrat Ibrahim alayhi salam ရဲ့ဒီမာဟောလ်မှာအဓိကကြတာကသူ့ရဲ့အဖေခေါင်းဆောင်ဖြစ်နေတယ်။သူ့ဖေရဲ့အဲ့ဒီခေတ်အခါမှာရှိတဲ့ဘယင်ရဲ့တမရရဲ့အဲ့ဒီသူတို့ကခေါင်းဆောင်နေဖြစ်နေတယ်အဲ့ဒီခါမှာအခုလိုပဲတမန်တော် Ibrahim alayhi salatu wassalam သူတို့ကိုတခုခုပြောပြီး
လာတပါးတဲ့နဲ့ပတ်သက်ပြီးတော့ပြောပြီးဆိုရင်အခုလို့တိုက်ခံနေဖြစ်ကြတယ်အဲ့ဒီမှာဘာစကားတွေပြောကြလဲဆိုတာနဲ့ပတ်သက်ပြီးတော့ကျမ်းတော်မြတ်ကုရ်အာန်တတိယပါရာမှာလောရှမြတ်တခင်ကျွန်တော်တို့ကိုစာမျက်နှာ44မှာတင်ပြစာမျက်နှာ44ကိုလမ်းလိုက်အဲ့ဒီမှာပါရာ3ပါရာတတိယပါရာရဲ့ဒုတိယမျက်နှာမှာအလ္လာဟ်တင်ပြနေတယ်အာယတ်ုလ်ကူရ်စီရဲ့ဒုတိယမျက်နှာအဲ့ဒီမှာအလမ်တရာအီလလ္လဒီဟာဂျ်အီဘရာဟီမဖီရဘ်ဘီဟီအန်အာတာဟူအလ္လာဟူလ်မုလ်ကဆိုပြီးတော့အခုလို့သူတို့စကားပြောလာတဲ့အချိန်မှာအစ်ကာလာအီဘရာဟီမူربي الذي يحيي ويميت إبراهيم عليه السلام တင်ပြတယ်ငါတို့အလ္လာငါတို့တပါးတဲ့တော့အလ္လာငါတို့ရဲ့ဖန်ဆင်းရှင်ကအခုလို့အသက်လည်းရှင်စေတယ်တေးစေတော်မူတယ်ရှင်စေတော်မူတယ်ဒါကျွန်တော်တို့ရဲ့အကီဒါဖြစ်တယ်လာအီလာဟ်အီလ္လာလ္လာဟူဝဟ်ဒဟူလာရှရီကလဟူယူဟီဝယူမီတူအစ္စလာမ်အလိုင်ဆလမ်အဲ့ဒီချိန်ကလေးကပြောခဲ့တယ်ရဘ်ဘီအလ္လဒီယူဟီဝယူမီတူအဲ့ဒီချိန်မှာနမရုဒ်ကဘာပြောလဲဆိုလို့ရှိရင်ကာလအနာအူဟီဝအူမီဒ်ငါလည်းပဲတက်ရှင်စေတယ်ငါလည်းတေးစေတယ်နာဥဇဘီလာသူကတယောက်ကိုခေါ်လိုက်တယ်လွတ်ပေးလိုက်တယ်မာဖ်လုပ်တယ်ဆိုပြီးတော့နောက်တယောက်ကိုခေါ်လိုက်တယ်သူတခါတည်းဒါသူ့ကိုကျိုးစင်ပေးလိုက်ဆိုပြီးတော့သူ့ကိုတခါတည်းတတ်ခိုင်းလိုက်တယ်အဲ့တော့အဲ့လိုမျိုးသူ့အနေနဲ့အကွက်ပြတယ်ပြတော့အစ္စလာမ်عليه الصلاة والسلام ကဆက်ပြီးတော့ဗာပြောလဲဆိုရင် قال أنا أحيي وأميت قال إبراهيم فإن الله يأتي بالشمس من المشرق فأتي بها من المغرب فبهت الذي كفر والله لا يهدي القوم الكافرين قوم الظالمين ဗာပြောလဲဆိုလို့ရှိရင်ကောင်းပြီငါတို့အလ္လာဟ်ကနေကိုရှေ့ကနေထုတ်ပြီးတော့နောက်မှတွင်းတယ်မင်းကနောက်ကနေထုတ်ပြီးတော့ရှေ့မှာတွင်းပြလို့ပြောလိုက်တော့မှအဲ့တော့မှဖဘူဟီတလဒီကဖာဒါဘယ်သူမှမလုံနိုင်တဲ့အလုပ်ဒါစัจ java တစ်ခုလုံးကိုဖန်သင်းတဲ့အရှင်နေကိုဖန်သင်းတဲ့အရှင်လာကိုဖန်သင်းတဲ့အရှင်အဲ့ဒီအရှင်အလ္လာဟ်တပါးတည်းတော့ပဲဒါဆောင်ရွက်နိုင်တယ်ဆိုတာဒါကျွန်တော်တို့အားလုံးအလီဆွန်နတ်ဝလ်ဂျမာအတ်ရဲ့အကီဒါဖြစ်တယ်အဲ့ဒီတိုင်းပဲအစ္စလာမ်အလိုင်ဆလာတူဝဆလမ်ကမိမိရဲ့ဒီခေတ်အခါသမယမှာရှိခဲ့တဲ့နမရုဒ်ဘယင်ကိုအခုလိုအပြည့်ပေးခဲ့တယ်ဆိုတာနဲ့ပတ်သက်ပြီးတော့ကျမ်းတော်မြတ်ကုရ်အာန်မှာအခုလိုသမန်တော်အစ္စလာမ်အဲ့ဒီမာဟောလ်မှာနေခဲ့တယ်ဆိုတာနဲ့ပတ်သက်ပြီးအခုလိုကျွန်တော်တို့ကဒါတင်ပြထားဘာကြောင့်လဲဆိုရင်အလ္လာဟ်ရှင်မြတ်မှာမူတစ်ခုအလ္လာဟ်ကချထားတယ်ဘသူကိုအလ္လာဟ်ကနဗူဝတ်ရဲ့မြင်မာတဲ့အစဉ်တန်းကိုချီးမြှင့်လဲသူအစကတည်းကအလ္လာဟ်ကဟီဖာဇတ်လုပ်တယ်ထိမ့်သိမ်းဆောက်ရှောက်တော်မူတယ်ဘာကြောင့်လဲဆိုလို့ရှိရင်အခုလိုကျွန်တော်တို့Hazrat Musa alayhi salatu wassalam ko jilai Allah shimya takin Hazrat Musa migin ko wahi chare wa awhayna ila ummi Musa an ardihi fa idha khifti alayhi fa alqihi fil yammi wa la takhafi wa la tahzani inna radduhu ilayki wa ja'iluhu min al mursalin ba ma masoyine nga atinတားလေးကိုပြန်ပြီးတော့နဗီတစ်ပါးအဖြစ်နဲ့ငါအနေနဲ့ဆေလွတ်မယ်ဆိုပြီးဖေရအောင်ရဲ့စိုးသွမ်းမှုတွေကနေပြီးတော့ဟီဖာဇတ်လုပ်တယ်နောက်ဆုံးဖေရအောင်ကိုယ်တိုင်ကမွေးသားခဲ့တယ်ဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိရှိရတယ်အဲ့လိုပဲအဇတ်ယူဆုဖ်အလိုင်ဆလာတူဝဆလမ်ကိုညီကိုတွေအခုလိုဒုက္ခပေးတယ်သို့တော်လည်းပဲတစ်ချိန်ရောက်လာတယ်အခုလိုမစ္စလမဘယင်အဖြစ်နဲ့လောရှမြတ်တခင်ကအခုလိုပဲအဇတ်ယူဆုဖ်အလိုင်ဆလာတူဝဆလမ်ကိုတတ်မှတ်ခဲ့တယ်အဲ့တော့နဗီတမန်တော်တွေကိုကျွန်တော်နောက်ဆုံးစကားပြောပြီးတော့ညီကုန်းချုပ်တော့မယ်နဗီတမန်တော်တွေကိုအလ္လာဟ်ကကျွန်တော်တို့ဆူရာရဲ့တကာဆူမှာဖတ်တယ်လို့အလ်ဟာကုမုတတကာဆူဟတ်တာဇူရ်တုမလ်မကာဘီလ်ကလာဆောဖတာလမူနာ ثم ကလာဆောဖတာလမူနာကလာလောတာလမူနာအလ်မလ်ယကင်ယကင်ရဲ့အလ်အလ္လာဟ်ဒါပေးရတယ်နဗီတမန်တော်တွေကိုအများဆုံးပေးရတယ်အဲ့လိုအွမ်မတ်မှာလည်းအလ္လာဟ်ရှမြတ်တခင်အခုလိုအလ်မေယကင်ကတော့ပေးတယ်ကျွန်တော်တို့ကအလ္လာဟ်ရှမြတ်ချီးမြှင့်ထားတဲ့အလ်အခုလိုယကင်ရဲ့အလ်အခုလိုကုရ်အာန်ဟာဒီစ်အဲ့လိုပဲအဲ့ဒီတွေကအကြောင်းအရာတွေဒါတွေအားလုံးအလ္လာဟ်ချီးမြှင့်တယ်လို့ဒီထက်ပိုပြီးတော့အလ္လာဟ်ရှမြတ်တခင်ကအခုလိုမိမိရဲ့တမန်တော်တွေကိုဆိုလို့ရှိရင်တဲ့အလ္လာဟ်ရှမြတ်ကဟက်ကုလ်ယကင်အဲ့လိုပဲအိုင်နုလ်ယကင်ရဲ့အစိပ်ပိုင်းတွေကိုလည်းအလ္လာဟ်ရှမြတ်တခင်ကအခုလိုချီးမြှင့်အဲ့ဒီအတွက်ကြောင့်အဲ့ဒီနဗီတွေကိုငကိုတွေကအလ္လာဟ်ရှမြတ်တခင်နဗီတမန်တော်တွေကိုပြိုးထောင်ပြီးတော့အခုလိုပဲအစင်တစ်ပြုတ်လုပ်ပြီးတော့အရာရာတိုင်းနဲ့ပတ်သက်ပြီးတော့အခုလိုအံ့ဖွယ်ရအကြောင်းအရာလေးတွေနဲ့ပတ်သက်ပြီးတော့အလ္လာဟ်ရှင်မြတ်မိမိရဲ့အလင်မြတ်စံချိန်နဲ့အညီအခုလိုပဲဒါချီးမြှင့်ပြီးတော့အလ္လာဟ်ရှင်မြတ်တခင်အခုလိုသူတို့ရဲ့တို့ကိုလုံးဝစိတ်ချမ်းသာစွာနဲ့အကုန်လုံးအစအဆုံးအပြည့်အဝ supporting လုပ်ပြီးတဲ့နောက်ပိုင်းမှာမှတို့အခုလိုနဗီရဲ့ဒါဘွဲကိုချီးမြှင့်ပြီးတော့အဲ့ဒီခေတ်အခါသမယမှာသူအခါသမယမှာလောရှမြတ်တခင်ချီးမြှင့်ပြီးတော့ဆေလွတ်တယ်အဲ့ဒီတော့မှလုံးဝရှင်းလင်းလုံးဝအခုလိုအလုပ်လုပ်ဖို့အတွက်ဒါအစင်တစ်ဖြစ်တဲ့အဲ့လိုပဲအစင်ပြေသွားတဲ့ပုံစံနဲ့လောရှမြတ်အကူအညီဆောင်မမှုတွေအပြည့်ရတယ်အဲ့ဒါကနဗီတမန်တော်များတွေအားလုံးရဲ့ဒါဆစ်လာဖြစ်တယ်ဘာကြောင့်လဲဆိုကျွန်တော်တို့ရဲ့အကီဒါအရနဗီတမန်တော်များတွေဆိုတာက
tu the bone tu ane tu pillare lure nabi lo tamma like the nabi tu channel ye nabi ma phit nai bu channel tamma tha de nabi tatei na taung jo le dao lao shmet the kin phan nin na de အခုလို့စေလွတ်ထားတဲ့နဗီရဆူလ်ဝါရူဆူလီဟီကျွန်တော်တို့ရဲ့အကီဒါအရပြန်ကြည့်မယ်ဆိုရင်နဗီကောရဆူလ်ကောအားလုံးကဒါအလ္လာဟ်ဘက်ကနေရွေးချယ်ပြီးတော့ဒါပွင့်စေတယ်ဆိုတာပဲကျွန်တော်တို့ရဲ့ဒါအကီဒါဖြစ်ရမယ်ဝလကဒစ်တဖိုင်နာဟူဖီဒ်ဒုနီယာဝအင်နဟူဖီလ်အာခီရတီလမင်အလ်ခါဆီရင်ဆိုပြီးတော့လောရှမန်တင်နဲ့ وإنه في الآخرة لمن الصالحين အဲ့ဒီနေရာမှာလောရှမတ်တခင်တင်ပြတာကငါရွေးချယ်တဲ့ငါရဲ့ selection ဘန္တာတွေပဲဖြစ်ငါရဲ့ selection ဘန္တာတွေပဲဖြစ်နေရမယ်ဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိရှိရတယ်နောက်ထပ်လည်းဟဇရတ်အီဘရာဟိမ်အလိုင်ဆလာတူဝဆလာမ်ရဲ့အကြောင်းတွေကျွန်တော်တို့အများကြီးဒါလေ့လာကြမယ်အင်ရှာအလ္လာဟ်နောက်အပိုင်း3အပိုင်း4အပိုင်း5အပိုင်း6လောက်အင်ရှာအလ္လာဟ်ကျွန်တော်တို့သွားမယ်လေ့လာကြမယ်ဒါကုရ်အာန်နဲ့ဟဒီသ်မှာတော့ကျောင်းရာတွေကတော့ဒါဒုနဲ့လေးပဲကျွန်တော်တို့ရဲ့ဘဝတွေကုန်သွားမယ်ဒါပေမဲ့ဒီဟာလေးတွေကအင်ရှာအလ္လာဟ်တာလာဒါကျွန်တော်တို့ရဲ့ဆက်တကရဲ့ဂျာရီယာဖြစ်မယ်ဒီအစီအစဉ်မှာအခုလိုကျွန်တော်တို့ကိုအင်းတိုက်အားတိုက်ပါဝင်ပြီးတော့အခုလိုဒါပံပိုးပေးနေတဲ့ပုံကိုယ်တွေအားလုံးကဘာနဲ့အဝမ်းမှာအခုလိုဒီအစီအစဉ်တွေကိုနားဆင်ပေးနေကြတဲ့ပုံကိုယ်တွေအလ္လာဟ်ရှမတ်သခင်ဒုနီယာနဲ့အာခိရတ်မှာကြီးမားတဲ့စာချီးမြှင့်ပေးနာတော်မူပါစေအဲ့လိုပဲဒုနီယာနဲ့အာခိရတ်မှာသူတို့ရဲ့အခုလိုလွန်ရင်ဆန္ဒတွေကိုအလ္လာဟ်ရှမတ်ဖြည့်ဆည်းပေးနာတော်မူပါစေအခုလိုပဲအခက်ခဲတွေအားလုံးရဲ့ဂျားထဲမှာအခုလိုနေမိုးနေတဲ့ခံနေရတဲ့အခက်ခဲတွေအားလုံးပိတ်ဆို့မှုတွေဖြစ်နေတဲ့အားလုံးထဲမှာအလ္လာဟ်ရှမတ်လည်းအခုလိုပဲအလ္လာဟ်ရှမတ်သခင်ဒါချောင်လဲမှုတွေဖြေလဲမှုတွေအလ္လာဟ်ရှမတ်အထူးပဲချီးမြှင့်ပေးနာတော်မူပါစေحسن خاتمة بالخير چیمین بدنا رمبادی ایمان بوما استقامت الو به سعادت دارین نتانا زلوین کونجی منگلادی لشمه دکی چیمین بدنا رمبادی اگولو نبی تمندو میاری اچانگو لیلا بیرو اری دھما چنرو تمن میجی محمد رسول اللہ صلی اللہ تعالی علیہ وسلم کا دی امت کو باتیں گانداری چیمین نیلے اری اچاون یاری کو ناسین بیرن ناو پایما اگولو چنرو تنویگا دیاری باری یوتین لے الو به اری بھیانی بیرو چنرو تو باری لن نیوموری شیلے اری بوما ننکاگا میمی تمندوئے سنت دوری بوما لوشمه دکین لن نیوموری بوما صحابه تاوکاریه اگولو لن نیوموری بوما لوشمه دکین چنرو آلونگو فوا چید لائنا نینه اکونیری گو چیمی بیتنا رمبادی وآخر دعوانا ان الحمدلله رب العالمين جزاكم الله خير السلام عليكم ورحمة الله وبركاته